Okay, di karo chino layer ni di thiu phyo phya pi taw mye no slide layout ye formatting text ye text formatting thi chino phyo phya pi taw ba mye so ro ayin no ka save လုပ်ထားခဲ့တဲ့ဟာလေးကိုဖွင့်လိုက်မယ်ဒီကောင်လေးတော့ကျွန်တော် delete လုပ်လိုက်မယ်ဒီကောင်လေးကိုပြန်ဖွင့်လိုက်ပါမယ်တော့ slide layout ထဲမှာ insert ရယ် change ရယ် reset ရယ် delete ဆိုပြီးတော့ရှိပါတယ် slide ကိုကျွန်တော်တို့ဘယ်လို new slide ဘယ်လိုလုပ်မလဲအဲ့တော့ဒါကို slide လို့ခေါ်တယ်ပေါ့နော်ဒီကောင် slide လို့ခေါ်တယ်လောလောဆယ်မှာတော့ slide 1တခုပဲရှိပါသေးတယ်နောက်ထပ် slide တွေကိုလိုချင် insert လုပ်ချင်ဒီကနေ home ထဲကနေ slide ဆိုတာရှိပါတယ်အဲ့ထဲကနေ new ဆိုတဲ့ဟာကိုခေါ်လိုက်ပါ shortcut key အနေနဲ့ control ရဲ့ M ရဲ့ဖိရင်လည်းရပါတယ်ဒီကနေခေါ်လိုက်ပါပြီးရင် title slide ဒီ slide layout တွေအများကြီးရှိရပါတော့ slide layout တွေအများကြီးရှိတယ် control ရဲ့ M ကိုနှိပ်ပြီးတော့ကျွန်တော်လုပ်ချင်မယ် control ရဲ့ M new slide control နဲ့ M ဆိုတော့အစင်မပြေဘူးဖြစ်နေတယ်ဘာလို့လဲမသိဘူးတော့ထားလိုက်title slide ဆိုတော့ကျွန်တော်ယူလိုက်မယ် title slide ဒါဆိုရင် new slide ယူတာပေါ့နော် new slide ယူတာဖြစ်ပါတယ်ဒါကို inserting slide ပေါ့နော်ပြီးတော့ slide တွေကိုကျွန်တော်ပြန်ဖြတ်ခြင်းဘယ်လိုဖြတ်မလဲအဲ့တော့ဒီကနေ right click နှိပ်လိုက်ပါ right click နှိပ်ပြီးတော့ delete slide ဆိုတာရှိပါတယ် delete slide ပြန်ဖြတ်လို့ရပါတယ်အဲ့မှာtitle and content slide ပေါ့နော်ဒီကောင်လေးကိုယူလိုက်မယ်ကောင်ယူလိုက်ပြီးတော့အဲ့မှာတစ်မျိုးလေးပြောင်းသွားပါတယ်အဲ့မှာဆိုရင်သူကစာရေးပြီးဆိုတော့မပေါ်တော့ဘူးအဲ့မှာတော့ဘာမှမရှိသေးဘူးဒါပေမဲ့အဲ့မှာ layout style လေးတွေသူကနဲ့သူ default သတ်မှတ်ထားပြီးသားဒီ layout လေးတွေရှိပါတယ်နောက်တစ်ခု slide တစ်ခုယူလိုက်မယ်အဲ့မှာ comparison ဆိုရင်နှစ်ခုနှိုင်းယှဉ်ပြတာပေါ့နော် to content နဲ့ comparison title only ကိုယူလိုက်မယ် title only ဆိုရင်အမှာခေါင်းစဉ်ရေးမဲ့နေရာလေးတစ်ခုပဲသူကလုပ်ပေးပါတယ်နောက်ထပ် slide တစ်ခုယူလိုက်မယ် content with caption ပေါ့နော်caption လေးရဲ့ content လေးတွေပါတယ်ဟာ picture with caption ဆိုပြီးတော့အများကြီးရှိတယ်ဆိုတော့ကျွန်တော်တို့ layout ကိုပြောင်းချင်တယ်ဆိုကြပါစို့ဒီနေရာမှာကျွန်တော်တို့ဒီခေါင်းစဉ်နဲ့ text စာသားနှစ်ခုမလိုချင်ပဲနဲ့ comparison တစ်ခုကိုပြန်ပြောင်းချင်တယ်ဆိုကြပါစို့ဒီကနေ select လုပ်လိုက်ပါ select လုပ်ပြီးတော့အမှ layout ဆိုတာရှိပါတယ် layout ဆိုတာရှိတယ်အမှ layout ကိုကိုကြိုက်သလိုပြောင်းလို့ရပါတယ် to content ဒါမှမဟုတ် comparison နဲ့ပြောင်းလိုက်မယ် comparison ပေါ့နော် comparison ဒါဆိုရင်ပြောင်းသွားပါပြီပြီးတော့ဒါ layout ပြောင်းတာပါဒီကောင်လည်းtitle only ကိုမထားဘဲနဲ့picture with caption ဆိုတဲ့ဟာလေးကိုကျွန်တော်ဒီကောင်လေးကိုပဲပြောင်းလိုက်မယ် content with caption ဒါဆိုရင်ဒီ layout လေးပြောင်းသွားပါတယ်ဆိုတော့ဒီမှာကျွန်တော်စာရေးထားတယ်ပေါ့နော်စာရေးထားတယ်စာရေးထားတာကိုဆိုကြဆိုဒီလိုမတော်တဆမှားပြီးတော့ဒီတိုင်းရွှေ့လိုက်မိတယ်ဆိုကြပါစို့ရွှေ့လိုက်မိရင်သူက reset ဆိုတာရှိပါတယ် reset ကိုနှိပ်လိုက်မယ်ဆိုရင်သူပုံတည်ထားတဲ့အတိုင်းသူကပြန်လုပ်ပေးပါတယ်ဒါ reset ပေါ့နော် reset အကြောင်းပါနောက်တနည်းအားကျွန်တော်တို့ delete လုပ်တာပေါ့နော် slide ကို delete လုပ်ခြင်းဒီကနေright click နဲ့ပြီးတော့ delete slide ဆိုပြီးတော့ပြောခဲ့တယ်နောက်တစ်ခုကတော့ဒီကောင်ကိုkeyboard ပေါ်က delete key ကိုနှိပ်ပြီးတော့လည်းဖြတ်လို့ရပါတယ်ဆိုတော့အဲ့လိုဖြတ်လို့ရတယ်ပေါ့နော်ဒီကောင်လေးကတော့ကျွန်တော်နောက်မှပြောပြလိုက်မယ်နောက်သင်ခန်းစာမှာဒီသူရဲ့ခေါင်းစဉ်နဲ့ပတ်သက်တဲ့ဟာတွေနဲ့တွဲပြီးတော့ကျွန်တော်ရှင်းပြလိုက်မယ်ဒီကောင် section ပေါ့နော် section ကတော့ကျွန်တော်နောက်မှရှင်းပြပါမယ်ပြီးတော့နောက်တစ်ခုကတော့ text formatting ထင်တယ်formatting text ဆိုတာဒီ text ကို format ပြောင်းတာပါဆိုလိုတာ font တွေ change တာ font size တွေ change တာကို formatting text လို့ခေါ်တယ်ဆိုတော့ဒီကောင်ကိုကျွန်တော် select လုပ်လိုက်မယ် font ကို change ခြင်းဒီ home ထဲက font box ထဲကဒီကောင်လေးကို down arrow လေးကိုနှိပ်လိုက်ပါကောင်ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော် font change မဲ့နေရာလေးပေါ်ပါလိုက်မယ်ကွန်ပျူတာလေးနေတယ်
ဆိုတော့နည်းနည်းသိခံပါတော့ကိုကြိုက်တဲ့ font ကိုလဲလို့ရပါတယ်ကျွန်တော် install လုပ်ထားတာဒီမြန်မာ font တွေနည်းနည်းများနေလို့မြန်မာ font တွေပေါ်နေတယ်ဆိုတော့နည်းနည်းလှတာလေးရွေးကြည့်လိုက်မယ်နားမလောက်ရ Arial Black ဖတ်လို့ခက်တယ်ဆိုတော့ကိုကြိုက်တဲ့ font ကိုဒီနေရာနေပြောင်းလို့ရပါတယ်လှတာလည်းမတွေ့ဘူးเนาะဆိုတော့ဒီကောင်လေးနဲ့ပြောင်းကြည့်လိုက်မယ်ဟုတ်ပြီဆိုတော့ font size ကိုပြောင်းခြင်းညနေပြောင်းလို့ရပါတယ်ဆိုတော့44ပုံမှန်ဆိုရင်60ရှိတယ်66ရှိတယ်92ကျွန်တော်92လောက်နဲ့ပြောင်းလိုက်မယ်ဒါဆိုရင် font size ပြောင်းလာဒီကောင်လေးကျွန်တော် font ကိုချိန်ကြည့်လိုက်မယ်လှတာလေးပေါ့နော်ကွန်ပျူတာတော်တော်လေးကြောင်နေတယ်ပုံမှန်ဆိုရင်တော့သူက default အနေနဲ့ဒီ calibrate ဆိုတဲ့ font ကိုသူကထည့်ပေးထားတယ်အဲ့ဒါကိုမကြိုက်ရင် default အနေနဲ့ကျွန်တော်တို့ပြောင်းပြီးတော့လုပ်လို့ရတယ်ဆိုတော့အော်နဲ့ရွှေ့လိုက်မယ်ဟုတ်ပြီဒီကောင်လေးနဲ့ပြောင်းလိုက်မယ် font ကို28လောက်ထားလိုက်မယ်ဟုတ်ပြီဒါဆိုရင်ဒီ formatting text ကို formatting ပြောင်းတာပေါ့နော်နောက်တစ်ခုကtext formatting ပါပြောင်းပြန်ပေါ့နော် text formatting သူကbold တွေ italic တွေဒီ underline တွေ upper and lower case တွေ text coloring and format and reset ဒါတွေပါပါတယ်ဆိုတော့Microsoft Word နဲ့ Excel တွေမှာကျွန်တော်ပြောထားခဲ့ပြီးသားပေါ့နော်ဒီကောင်က bold ပါ bold တင်ခြင်းဒီကောင်လေးနှိပ်ပေးလိုက်ပါဒါဆိုရင် bold တင်တယ်ဒါ italic ပါစလုံးဆောင်ဆောင်လေးဒါ underline ပါစလုံးပေါ်မှာဒီစာပေါ်မှာကိုရေးထားတဲ့စာပေါ်မှာ underline လေးထားပေးတာပါဒီကောင်လေးကတော့ဒီ text share လို့ပေါ့နော် share လို့လုပ်ခြင်းဒီမှာ share လေးရှိပါတယ်မြင်ရလားတော့မသိဘူးဗျအဲ့ပါဒီကောင်လေး share လေးတွေ့ရတယ်ပေါ့နော်အောက်က share လေးပါဒီကောင်ကိုကျွန်တော် share ဖြူကြည့်မယ်အဲဆိုရင်အရေးလေးမရှိတော့ပါဘူးဒီကောင်က share လေးပါဒီကောင်လည်းကျွန်တော် share တက်ကြည့်လိုက်မယ်အဲ့တော့နည်းနည်းလေးတော့ပြောင်းသွားတယ်ဒီကောင်က strict ပေါ့နော် strict ဒီ strict through ဒီ chip ပေးတာပေါ့နော် chip ပေးပါတယ်အဲ့တော့ဒီကနေကျွန်တော်ဒါကတည်းပြောလိုက်မယ် found dialog box ကိုခေါ်လိုက်မယ် down arrow လေးကိုနှိပ်ပေးလိုက်ပါအဲ့လိုနှိပ်ပေးလိုက်မယ်ဆိုရင်တော့ကိုမပါတဲ့အားလေးတွေကျွန်တော်ထပ်ပြီးတော့ပြောပြလိုက်မယ်ဆိုတော့ဒီမှာ found ထဲမှာပါတယ်ပါလဲ strike through ကဒီကောင်လေးပါ double strike through ဆိုတာရှိပါသေးတယ်နှစ်ခုနဲ့ strike လုပ်ချင်ဒီ double strike through နှိပ်လိုက်ပါအဲ့မှာsuperscript နဲ့ subscript ဆိုပြီးတော့နှစ်ခုရှိပါတယ် Microsoft Word မှာတော့ဒီမှာပါပြီးသားပါเนาะအဲ့မှာဒီကောင်နဲ့ဒီကောင်လေးပါဒီ Word ဒီ PowerPoint မှာတော့သုံးလို့မရှိလို့သူကဒီ dialog box တစ်ခုအနေနဲ့သူကမြုပ်ပေးထားတာhide လုပ်ပေးထားတာပါဒါပေမဲ့ကျွန်တော်တို့ဒီအကြောင်းကိစ္စနဲ့ပတ်သက်တဲ့ presentation တွေလုပ်ရင်ဒါတွေ equation တွေရေးရင်ဒါတွေအရင်လိုတယ်ပေါ့เนาะအရင်လိုပါတယ်အဲ့ဒါမရှိဘူးထင်နေမှာဆိုလို့ပါဒါတွေကျွန်တော်ပြောပြတာပေါ့နော်ဆိုတော့ဒီကောင်ကsmall cap all cap တွေကတော့ကျွန်တော်နောက်တမျက်နှာမှာကျွန်တော်ရေးလိုက်မယ် A B S O L U T absolutely I am beginner for Microsoft PowerPoint ဟုတ်ပြီအဲ့လိုရေးလိုက်မယ်ဒီကောင်ကိုကျွန်တော်ဒီထဲကနေကွန်ပျူတာကြောင်းနေတယ်ဆိုတော့ခဏလေးသိခံပြီးတော့စောင့်ပေးလိုက်ပါအဲ့မှာ small cap ဆိုရင်ဘယ်လိုဖြစ်မလဲ small cap ဆိုရင်တော့အရှိဆုံးကိုသူက capital နဲ့ရေးပေးတယ်အောက်ကဟာဒီcapital မဟုတ်တဲ့ဟာတွေလည်းသူက capital နဲ့ရေးပေးတယ်ဒါပေမဲ့သူကအဲ့လိုလေးပေါ့နော်အရှိဆုံးကို capital အောက်ကို small capital ပေါ့နော် small capital အဲ့လိုရေးပေးပါတယ်ဒါခဏခဏနဲ့အရင်ကွန်ပျူတာအရင်လေးနေတော့ပါအမှ upload လုပ်နေတယ်ဆိုတော့အရင်လေးနေတာပါ
rồi thì còn liều cho nó khả năng đi giật thả lại mình vậy upload pi rồi mà rồi thả lại vào đó nên tí khám rồi chỉ pi lại nó rồi all caps này cùng nó capital phía tao mà equalize ဆိုရင်တော့ဘာဖြစ်မလဲ equalize character ဆိုရင်သူကငြင်းအောင်ညှိပြီးသွားတာဒါပေမဲ့သုံးလည်းမရှိပါဘူးအမှ capital လောက်ထားတာတွေရောပြီးတော့ဒီ capital မဟုတ်တဲ့ small letter တွေရောအကုန်လုံးဒီညှိပေးတာပေါ့နော်သုံးလည်းတော့မရှိပါဘူးဒါပေမဲ့သိအောင်လုပ်ပါလို့တကယ်လို့လုပ်ငန်းခွင်မှာပဲဖြစ်ဖြစ်တနည်းရမှာလို့လို့ရှိရင်အသုံးပြုလို့ရအောင်ပြောပြတာပါဆိုတော့ဒီမှာ regular font style ကို regular လုပ်မလား identity နဲ့တခါတည်းချိန်ပြီးလို့ရတယ် font size ကတော့ဒီဟာအတူတူပဲပေါ့နော်ပြီးရင်ဒီမှာ character spacing ဆိုတာရှိပါတယ် character spacing မှာဒီမှာတော့ expand နဲ့ condense ဆိုပြီးနှစ်ခုရှိတယ် expand လုပ်လိုက်မယ်ဆိုရင်တော့ဒီကောင်ကချက်သွားမှာပေါ့နော်ချက်ပြီးတော့ရှိလိုက်မယ်အခုကွက်တီကို expand လုပ်လိုက်မယ်ဆိုရင်အမှမဆန်တော့ဘူးသူကချက်ပေးသွားတာပါ44ကို40လောက်ပြင်ကြည့်လိုက်မယ်ဒါဆိုရင်ချဲ့ထားတာပေါ့နော်ချဲ့ထားတာပါအဲကောင်ကို expand မလုပ်ဘဲနဲ့ condense ကိုလုပ်မယ်ဆိုရင်တော့သူကကျုံသွားမှာပါ Microsoft Word မှာဒါမပါဘူးเนาะပါတော့ပါတယ်ဒါပေမဲ့ဒီမှာမထည့်ထားဘူးဗျဆိုတော့ဒီကောင်ကို condense လုပ်မယ်ဆိုရင်သူကခြုံပေးသွားမှာပါပုံမှန်ဆိုရင်တော့ normal နဲ့လုပ်လို့ရှိပါတယ် normal နဲ့မလုပ်ဘဲနဲ့ expand ကိုဒီကနေကိုကြိုက်တယ်လို့ချိန်လို့ရပါတယ်အဲ့တော့normal ပဲထားလိုက်မယ်သူက default အနေနဲ့ဒီမှာလုပ်ပေးထားရပေါ့နော်ဒီမှာ character spacing ဆိုတာရှိတယ်အမှာ very tight ဆိုရင်အရန်ကိုကြုံခိုင်းတယ် tight ဆိုရင်ပုံမှန်ခြုံတာ normal ပုံမှန်ဆို normal မှာထားပေးပါတယ်low ဆိုရင်နည်းနည်းလေးကျဲတယ် very low ဆိုရင်ပိုကျဲတယ် more spacing ဆိုရင်ခုနတုန်းကပြန်ရောက်သွားလိုက်မယ်ကိုကြိုက်တဲ့ပမာဏကိုရိုက်ထည့်လို့ရတယ်ပေါ့နော်ခုနကတော့ကနန်းရိုက်ထည့်တဲ့နေရာလေးမှာပါဒီနေရာလေးမှာရိုက်ပြီးလို့ရတယ်ဒါဆိုရင်လည်းတင်လို့ရတယ်ပေါ့နော်တင်မယ်ဆိုရင်ပို့ပြီးတော့ခြုံသွားပါလိမ့်မယ်ခြုံတာတွေဒီကျဲတာတွေလို့ရတယ်ဆိုတော့ဒီကောင်ကိုဒီကောင်ကဒီ highlight လုပ်တာပေါ့နော် highlight လုပ်တာဟိုမှာလည်းတင်ပြီးဆိုတော့တိတ်ပြီးတော့မပြောတော့ပါဘူး highlight လုပ်တာဒီကောင်တော့ color ရွေးတာပါကြိုက်တဲ့ color ရွေးလို့ရပါတယ်select လို့ရမှာပေါ့နော် select လုပ်ပြီးတော့ color ကိုပြောင်းပေးလို့ရတယ်ဆိုတော့တိတ်မပေါ်ဆိုတော့အမှာဟုတ်ပြီအနေအောင်လေးပဲလုပ်လိုက်မယ်ဒါဆိုရင် color ပြောင်းတာအကောင်ဆိုရင်ဒီ format ကိုသူက clear လုပ်ပေးတာပါအခုဆိုရင်ကျွန်တော် format လုပ်ထားတာပေါ့နော် format တစ်ခုခု color ပြောင်းတာဖြစ်ဒီ highlight လုပ်တာဖြစ်ဒီကောင် format ကို clear လုပ်လိုက်လို့ရပါတယ်ဒါဆိုရင်ပုံမှန်အတိုင်းဖြစ်သွားတယ်ကျွန်တော်ချိန်ထားတဲ့ဟာတွေအကုန်လုံးbold တင်မယ်ဆိုရင်လည်းဖြုတ်ပေးလိုက်ပါတယ် bold တင်ထားတာကိုသူက clear အကုန်လုံး format တွေအကုန်လုံးဖြုတ်ပေးလိုက်တာဒါ clear format ပေါ့နော် clear all format ပါဆိုတော့ဒီလောက်ဆိုရင်တော့အားလုံးအဆင်ပြေမယ်လို့ပြောလင်းပါတယ်ဆိုတော့နောက် lesson မှာပြန်ပြီးတော့ဆုံတွေ့ကြပါစို့